ကျွန်တော်ဒီနေ့ကတော့နည်းနည်းပျော်နေပါတော့เนาะအဲ့တော့ကျွန်တော်ရှိဖို့ဒီရန်ကုန်ကပေါ့เนาะကျွန်တော်ဒီပကြီးပစ္စည်းရောင်းတဲ့ဆိုင်ကနေပြီးတော့အဲကျွန်တော်ဒီမှာလက်ဆောင်ဘောက်ကြီးအကြီးနေပါတော့ကျွန်တော်ဒီပကြီးပစ္စည်းရဲ့အများကြီးအဲလက်ဆောင်ထည့်ပေးလိုက်တယ်ဆိုပြီးတော့ကျွန်တော်ဖုန်းဆက်ပြီးတော့ပြောပြထားရပါတော့เนาะအဲ့တော့ဘောက်ကတော့ကျွန်တော်ရှိဖို့ဒီရောက်နေရတော့ကျွန်တော်ကြာပြီပေါ့အတိုင်းမဲ့ကျွန်တော်အခုမှဒီကြားထဲမှာလက်ဆင်းပြီးရိုက်နေတာပါညာလဲဆိုတော့ကျွန်တော်အခုမှဒီဘောက်ကိုဖွင့်ရမှာပေါ့เนาะအဲ့တော့ကျွန်တော်လည်းဒီဖွင့်မကြည့်ရတဲ့ဒီထဲမှာဘာတွေပါလဲဆိုတာကိုအရန်သိကြည့်နေပါတော့အဲ့တော့ပကြီးနဲ့ပတ်သက်တဲ့ပစ္စည်းသူပြောတာတော့အများကြီးပဲလို့အများကြီးပဲထည့်ပစ်လိုက်တယ်ပြောတယ်အဲ့တော့ဘလုံမျိုးအများကြီးထည့်ပစ်လိုက်လဲဆိုတာကိုကျွန်တော်တို့ဒီ box ကိုဖွင့်ကြည့်လိုက်အောင်ဗျ Okay ကျွန်တော်တို့ဒီမှာအရင်ဆုံးအဲ့တော့နည်းနည်းအောင်စိတ်လှုပ်ရှားနေပါတော့အဲ့တော့ဒီဟိုပကြီးဆွဲရတူတယောက်တယောက်ကဗျာဒီပကြီးပစ္စည်းရဲ့လက်ဆောင်ရတယ်ဆိုတော့ကတော့ဒါဘာနဲ့မှလဲလို့မရတဲ့ပျော်ရှင်မှုပဲเนาะပျော်ရှင်မှုလည်းဖြစ်တယ်ပြီးတော့ဘာနဲ့မှအစားထိုးလို့မရတဲ့အဲဒီဟိုရတဲ့လက်ဆောင်ပေါ့เนาะအဲ့တော့ဒီပစ္စည်းတွေရတယ်ဟိုအမြဲတမ်းသုံးလို့ရနေတယ်အမြဲတမ်းအသုံးတည့်တယ်မှာဖြစ်တဲ့အတွက်အဲ့တော့ကျွန်တော်တို့ကတော့တော်တော်လေးကိုရင်ခုန်စိတ်လှုပ်ရှားဖို့ကောင်းနေပါတယ်โอ้อายีเว้ยตะเกยอายีเว้ยตะเกยอายีเว้ยตัวจ๋าเลยตัวประมาณสาลีไตซาว่าสาลีหลองบาดีอ่ะเปียโอเคจิได้อย่างบาพิซี่เลยบาเลยสรเอาสาลีก่อนเนาะสาลีเนี่ยตัวละส่งทับไปเลยป่ะโอเคเนาะเจอเรามาซ้อมไหนด้วยปิจิพิซี่เมียก็กะกะยี้มีตาตัวมาสายกุ้งจ๋าเลยส่งไปไปดีแหละเราก็တော့ဆိုင်ကကျွန်တော်ထည့်လိုက်တဲ့စာလေးပေါ့เนาะအဲ့တော့ညာပို့တာကကျွန်တော်ဒီဒီဇောင်းတိုင်းအဲလက်ဆောင်အတွက်ပို့တာပေါ့ဒါပေမဲ့ကျွန်တော်ရှီကိုဒီဇောင်းတိုင်းပြီးဒါပြီးပြီးတော့မှတော်တော်ကြီးကိုကြာမှာကျွန်တော်ရှီရောက်လာပြီပေါ့เนาะအဲ့တော့အဘယ်ဖြစ်ကျွန်တော်ကျေးဇူးများတင်ပါတယ်ကာကာရေးမိသားစုပေါ့เนาะအဲ့တော့ကျွန်တော်တို့ဒီပကြီးပစ္စည်းနဲ့ပတ်သက်ပြီးတော့ဝယ်ကြတာရှိရဆိုရင်ကျွန်တော်တို့ဒီဘာပစ္စည်းပဲဖြစ်ပြီပေါ့เนาะအဲ့တော့ပကြီးပစ္စည်းမျိုးစုံကိုကျွန်တော်အခုပြထားတဲ့ဒီကာကာကြီးကျွန်တော်တို့ဒီ R Supply ဆိုပြီးတော့အဲ Facebook Page မှာတွားပြီးတော့ကျွန်တော်တို့မှာလို့ရပါတယ်အဲ့ကျွန်တော်တို့ပကြီးပစ္စည်းတွေကိုလည်းကျွန်တော်တို့တနိုင်နေမြတ်ဈေးနှုန်းမှန်ပစ္စည်းမှန်တွေကိုရရှိတာဖြစ်တဲ့တော့ကျွန်တော်လည်းအဲ့မှာအများနဲ့မှားနေကြပါတော့အဲ့တော့ကြောင့်မလို့အဲ့ကျွန်တော်အမခံပြီးတော့ကျွန်တော်အဲ့မှာတွားပြီးတော့မှာလို့ရပါတယ်ဆိုတဲ့အကြောင်းကိုဒီကနေပြီးတော့ပြောကြလိုက်ပါတယ်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဘာဖြစ်ဖြစ်ကျွန်တော်ပို့ပေးတဲ့အတွက်ကောပေါ့နော်โอเคကျွန်တော်တို့ထဲကပစ္စည်းတွေကိုကြည့်လိုက်ရအောင်ဗျအများကြီးပဲအများကြီးပဲတစ်ခုချင်းဖောက်ပြီးတော့တစ်ခုချင်း like ကြည့်ရအောင်မယ်โอเคကျွန်တော်တို့အရင်ဆုံးဒီကောင်ကနေပြဆောက်ပါတော့เนาะအဲ့တော့ဒီဟာကတော့ကျွန်တော်တို့ဟောကျွန်တော်တို့မှာတော့ခဲမုံဆွဲနေမှာတော့သုံးတဲ့ brush ပေါ့เนาะအဲ့တော့ခဲမုံဆွဲတဲ့ brush ကျွန်တော်အထင်ဒီကောင်ကကျွန်တော်သူ့ကိုကျွန်တော်တစ်ခါဆိုင်ရှင်ပေါ့เนาะကျွန်တော်တစ်ခါမေးဘူးတယ်ဗျာဒီ brush ရမလားဒီ brush လိုချင်တယ်ပေါ့เนาะကျွန်တော်ကတော့ခဲမုံသုံးကျွန်တော်ကဒီ graphite ပေါင်တာကိုသုံးတယ်ပေါ့အဲ့တော့ graphite ပေါင်တာသုံးရင်ကျွန်တော်ဒီတုံးဖြန့်လို့ရတယ်တုံးဖြန့်ရတဲ့နေရာတွေမှာကျွန်တော်ဒီဟိုဆုပ်တန်တွေရချင်တယ်ပေါ့เนาะပစ္စည်းကောင်းတာတွေကရကြရင်ဆိုတော့အရှိရဲတူချပေးမယ်လေဆိုတော့အဲ့ဒါနဲ့ကျွန်တော်လည်းအဲ့မေးရော့သွားပါတော့เนาะအဲ့တော့အခုမှဒီကောင်ရလို့ကျွန်တော်ထည့်ပြလိုက်တယ်ပေါ့တော့ကြရတယ်အဲ့တော့ကျွန်တော်ဒီထဲမှာဆိုရင်အဲ့တော့1 2 3 4 5 6ချောင်းပါတယ်ပေါ့เนาะအဲ့တော့ဒီကောင်တွေကလည်းကျွန်တော်ဒီခဲမုံပဲဖြစ်ဖြစ်ကျွန်တော်ဒီ graphite ပုံမဲ့ graphite ပေါ်တာဖြစ်ဖြစ်ပေါ့เนาะကျွန်တော်ဒီကနေဒီကောင်ကဘယ်မှာတွေ့တာလဲဆိုတော့ဒီ PC ကိုကျွန်တော် YouTube မှာကျွန်တော်ဒီ YouTube မှာဟုတ်တယ် YouTube ကတွေ့တယ် YouTube ကနေပြီးတော့ကျွန်တော်ကြည့်တဲ့ကျွန်တော်ညတိုင်းဟိုဟာကြည်နေတယ်ကျွန်တော် artist တယောက်ရှိတယ်သူ့ရဲ့ channel ကနေပြီးတော့သူဒီဟိုဟာကိုသူတုံးပြီးတော့ကျွန်တော်ဒီဟိုဟာဒီတုံးနေကိုတော့သူဟိုဟာဖြန့်ပြတာလားဘာလဲတကယ်တရားမှတ်တော့မှတ်မိဘူးဗျအဲဒီကောင်ကိုတုံးတာဗျကျွန်တော်ဒီစိတ်ကိုတော့တရားစာနဲ့ကိုရေးပြီးတော့မှတ်ထားပါဘောနော်အဲ့တော့ဒီဟာကိုကျွန်တော်ဒီမှာရနိုင်လားဆိုပြီးတော့သူ့ကိုမေးလိုက်တယ်ဗောဒီအဲ့ဆိုင်ကိုမေးတော့ तू ကတော့ရအောင်မြန်နိုင်တိုင်းမှာကျွန်တော်တို့မှာပေးမယ်ဆိုရင်တော့ရတယ်ဗောနော်အဲ့တော့ကျွန်တော်ဒူးတကကြီးမှာပြီးတော့လက်ဆောင်ထည့်ပေးတယ်ဗောအဲ့တော့ကျေးဇူးပြုတင်ပါတယ်အဲ့တော့သဘောကျတယ်အဲ့တော့ကျွန်တော်ဒီကောင်ကကျွန်တော်အနည်းဆုံးပေးပြီးကျွန်တော်ဒီ1000ကျော် 2000 လေးပါရှိမယ်ဒီနေ့အဲ့ကျွန်တော်တရားမပြောရဘူးဈေးတော့ကျွန်တော်တခါမှမပြောဘူးဒါကျွန်တော်မှန်းပြောရတာဗောနော်โอเคဒါတော့ကျွန်တော်ဒီတမအောင်ဆုံးကျွန်တော်ဒီစုတ်တန်လေးပေါ့โอเคကျွန်တော်ဒီမတ်မှာတင်ထားလိုက်ပါမယ်โอเคနောက်တစ်ခုကတော့ကျွန်တော်ဒီမှာelectric maris ကထပ်တော့ကျွန်တော်ဒီ electric eraser ပါဟာ electric eraser electric eraser ကကျွန်တော်ဒီမှာဩသူကကျွန်တော်တို့ဒီမှာ maris ကဒီမှာဘာတစ်ခုကောင်းရဲဆိုရင်သူကဒီမှာကြည့်တယ်ကျွန်တော်ဒီမှာအော်ဒီ electric eraser မှာဆိုရင်ကျွန်တော်တို့ဒီဟာပေါ့အရှိမကျွန်တော်တို့ဒီ darren တို့အများကြီးပဲပေါ့နော်ကျွန်တော် darren ရှိတယ်နောက်တစ်ခုကအဲ့တော့ကျွန်တော်ဒီမှာနေပါအောင် darren ရှိတယ်ကျွန်တော် tan window ပါလို့ရှိရပါတော့အဲ့တော့ကျွန်တော်တို့ဒီ darren မှာဆိုရင်သူကဒီ electric user ကဒီခဲပြက်အလုံးကကျွန်တော်တို့ဒီအကြီးတစ်ခုပဲပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောင်ကြတော့ကျွန်တော်တို့ဒီမှာခဲပြက်အလုံးကအကြီးရောတိရောနှစ်ခုပါတယ်အဲ့တော့ဒီ detail ရေးမဲ့လူတွေအတွက်တော်တော်လေးကိုကောင်းပါတယ်မာရီစ်ကထုတ်တဲ့တန်းတန်းတန်း
အဲ့တော့မာရီကထုတ်တဲ့ကျွန်တော်တို့ဒီမှာလက်ထွေတွေသာပါအဲ့တော့ဒီကောင်လည်းကျွန်တော်တို့ဒီနောက်ကနေပြီးတော့တခဲထည့်ပြီးတော့သုံးရတာထင်တယ်အဲ့ရှေ့ကကျွန်တော်တို့ဒီမော်တာနဲ့ပေါ့အဲ့တော့ဒီကောင်ကကျွန်တော်တို့ဒီ highlight ဖောက်တဲ့နေရာတွေမှာတော်တော်လေးကောင်းတယ်ပေါ့နော်အဲ့တော့ duck ဖြစ်သွားတဲ့တုံးတွေကိုဟို highlight ဖောက်တဲ့အခါမှာဆိုရင်ကျွန်တော်ကဒီခက်ပြက်နဲ့ပြန်ပြီးတော့ဖြတ်လို့မရဘူးအဲ့တော့အလုပ်ကောင်မျိုးတွေကြတော့ဒီဟိုဒီကောင်လေးနဲ့အစားထုတ်ပြီးတော့သုံးတယ်ပေါ့ဒါမှကျွန်တော်တို့ဒီ duck တုံးတွေကိုကျွန်တော်မော်တာနဲ့ရိုးရိုးလေးတို့လှည့်ပြီးတော့ဖြတ်လိုက်တော့မှအော်လိုချင်တဲ့ကျွန်တော်တို့ဒီတော့ highlight ကိုပြန်ပြီးတော့ပေါ်တယ်ပေါ့နော်အဲ့တော့ Maris ကတော့ကျွန်တော်တို့ဒီခုနောက်ပိုင်းမှာတော့ PC တော်များများကတော့ quality ကောင်းတာတွေ့ရတယ်ပေါ့နော်အော်သဘောကျတယ်အဲ့တော့ကြိုက်ပါတယ်ကျွန်တော်တို့ခုမှဒီကောင်ကိုဟိုဟာဆပြီးတော့တွေ့ပြီလားပေါ့နော်ကျွန်တော်မှရှိနေတဲ့ activity တွေကကျွန်တော်ဗျာဟိုဟာပေါ့ပြောမှဆိုရင် downrun downrun fan ပေါ့ downrun fan ဆိုကျွန်တော်အချိန်မှာရှိတဲ့ဟာတွေတော်များများက downrun PC များတယ်ပေါ့နော်အဲ့တော့ဒီကောင်လည်းခုမှတွေ့ပြီလားဆိုကျွန်တော်စမ်းသုံးကြည့်ရပေါ့နော်အဲ့တော့ဒီခက်ပြက်တေးတေးလေးကဘယ်လိုမျိုးနေတာရှိတယ်ဆိုတော့ပေါ့အဲ့တော့သဘောကျပါတယ်ဒီမှာဗီဒီယိုကင်မရာထဲမှာလည်းကျွန်တော်တစ်ချက်ထောင်ပြလိုက်ပါเนาะအဲ့တော့အပေါ်မှာလည်းကျွန်တော်ကင်မရာတစ်ခုဆင်ထားပြီပေါ့အပေါ်ကင်မရာထဲမှာလည်းကျွန်တော်ပြထားပါတယ်အဲ့တော့ဒါကတော့ကျွန်တော်နှစ်ခုမြောက်ပေါ့เนาะโอเคနောက်တစ်ခုထပ်ပြောကြည့်လိုက်အောင်နောက်တစ်ခုကမဟုတ်ဒါကဘုံအော်ဒါကျွန်တော်တို့ဒီမှာအဲ့တော့ခဲရန်တွေကိုကျွန်တော်တို့ထည့်ပြီးတော့လိမ့်သွားလို့ရကျွန်တော်အိတ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်ကိုတစ်ခါမှဝယ်ဆိုပြီးတော့ဟိုပါပေါ့เนาะမဝယ်ဖြစ်ဘူးပေါ့เนาะအဲ့တော့ကျွန်တော်အပြင်သွားပြီးတော့ပုံတွေပါတွေဆွဲရတယ်နဲတယ်အိမ်မှာပဲကျွန်တော် drawing board နဲ့ table နဲ့ဆွဲတာအများကြီးပါเนาะ okay အဲ့တော့ကျွန်တော်ဒီမှာဒီ8ဆိုရင်လည်းကျွန်တော်တို့ဒါဆိုရင်အပေါ်ကနေပဲပြန်ပြီးတော့ပတ်လို့ရတယ်ဂျိုးလေးပါတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာခဲတန်တစ်ချောင်းချင်းဒီမှာခဲတန်လေးအများကြီးထည့်သွားလို့ရတယ်ပြီးသွားကျွန်တော် blender အတွက်တွေရောကျွန်တော်သူကဗျာဒီမှာ8ကကျွန်တော်ဒီအကြီးအသေးချုပ်ထားတာတပုံတန်နဲ့ထားတာမဟုတ်ဘူးကျွန်တော်ဒီမှာဆိုရင်အများကြီးပဲပေါ့เนาะကျွန်တော်ဒီ brush တွေခဲတန်လေးထည့်ပြီးတော့ကျွန်တော်တို့ဒီလိပ်ပြီးတော့ဆီးသွားလို့ရတယ်ပေါ့เนาะ okay သဘောကျပါတယ်ဒီဟာလေးကြိုက်ပါတယ်ဒီဟာကအမှန်ကန်ပြောရရင်ကျွန်တော်ခုနကပြောလို့ပေါ့နော်ကျွန်တော်ဝယ်မယ်ဆိုပြီးတော့ကျွန်တော်လည်းအပြင်တစ်ခါမှအဲ့လိုမျိုးပုံတွေပါထွက်ပြီးတော့ဆွဲတာမရှိတဲ့တော့ပေါ့နော်အားကြောင့်မလို့အဲဒီကောင်ဝယ်မယ်ဆိုပြီးတော့တိတ်ပြီးတော့မဝယ်ပြေဘူးပေါ့အဲ့တော့ခုတော့ဒီတော့ဝယ်ခဲတဲ့လက်ဆောင်ရပါတယ်ပေါ့နော်အဲ့တော့ဒီဟာလည်းသဘောကျပါတယ်အဲ့တော့ဟိုတော့အများကြီးပြောတယ်ကျွန်တော်အများကြီးလို့ပြောရတယ်ကျွန်တော်အဲ့လိုမတင်ဘူးကြာကျွန်တော်ထည့်ရတယ်ဆိုကျွန်တော်အညိုးသုံးမျိုးလောက်တော့ပဲပေါ့အများကြီးဆိုတော့လည်းသုံးခုလောက်ပေါ့လောက်ပဲပေါ့နော်အဲ့လောက်ပဲထည့်မှထင်တာအခုကျတော့တော်များတယ်ပေါ့နော်အခုတော့မှသုံးခုရှိသွားပြီပေါ့โอเคနောက်တစ်ခုကျွန်တော်ထပ်ပြကြည့်လိုက်အောင်ဒီထဲကဘာလေးလဲဒီထဲကဘာလေးပါမလဲဟောကျွန်တော်တို့မှာဒါကကျွန်တော်တို့အဲ brush ဟုတ်တယ်ကျွန်တော်ဒါကတော့ကျွန်တော်တုံးနေကိုနုနုလေးဖြန့်လို့ရတယ် brush ဖြစ်တယ်အဲထင်တာပဲပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်လေးကျွန်တော်ချက်ကြည့်လိုက်အောင်ဟုတ်တယ်ကျွန်တော်ဒီမှာအဲ့တော့ဒီ graphite mode တွေကိုပြန်ပြီးတော့ကျွန်တော်တို့ဒီဟိုဟာတုံးရတဲ့ graphite mode နဲ့တွဲပြီးတော့တုံးရတဲ့ကျွန်တော်ဒီတုံးအနုတွေကိုပြန်ပြီးတော့ဖြန့်တဲ့ brush ပေါ့နော်အဲ့တော့ဒီကောင်ကရောကျွန်တော်တို့ဒီမှာ graphite mode ကတော့ကျွန်တော်ပြောတော့ပြောတော်တော်များများတော့တိကျမှတည်လိမ့်မယ်ဟာ charcoal ပေါင်နာလောက်ပဲတည်ရများလိမ့်မယ် graphite ပေါင်နာတက်ထွက်ထပ်ပြီးတော့ထွက်တယ်ပေါ့နော်ကျွန်တော်ရှင်မှာရှိတယ် graphite ပေါင်နာကကျွန်တော်တို့ဒီဟိုဟာပေါ့သူ့ရဲ့ပေါင်နာမုံကကျွန်တော်ဖြန်းဖြန်းသူ့ရဲ့အယောင်က layer တစ်ခုတည်းတွားရင်ကျွန်တော်တို့ဒီ 5B လောက်တွားရပေါ့နော်အဲ့တော့ 5B ကိုမှကျွန်တော်ထပ်ခါတခါထပ်ပြရင်တော့တုံးအနက်ကြီးတွေပြန်သွားလို့ရတယ်။အဲ့တော့ကျွန်တော်ဒီနောက်ပုံတွေနောက်ပိုင်းကြီးတွေဆွဲတာများနေရကျွန်တော်အဲ့ဒီမှာတုံးအရန်များနေဆိုကျွန်တော် graphite တစ်ခါကျရင်ကျွန်တော် graphite ပေါင်နာကိုစားထုတ်ပြီးထည့်သွင်းတာပေါ့နော်။အဲ့တော့အဲ့ဒီမှာကျွန်တော်ဒီမှာဖြန့်ဖို့တက်ကိုကျွန်တော်ဆုပ်တန်နေလို့ရတယ်။ပြီးသွားရင်ကျွန်တော်ဒီမှာခေါင်းကကျွန်တော် tissue paper ပေါ့တုံးနေပေါ့နော်။အဲ့တော့ဒီကောင်ကတော့လက်ဆောင်ထည့်ပေးရတဲ့မှာတော့ကြားရဲအသုံးဝင်ပါတယ်။အဲ့တော့ကျွန်တော်တို့ပေါ့နော်။အဲ့တော့ဒီမှာခဲပြမှုအတွက်တော်တော်လေးစင်ပြေထမှာပါပဲပေါ့နော်တော်တော်လေးချော့လိုက်ပြန်ဒီထိတ်ကအီလေးနဲ့တော့ကြရတယ်โอเคကျွန်တော်တို့က4ခုတောင်ဖြစ်သွားပြီ sorry 1 2 3 4ခုတောင်ဖြစ်သွားပြီเนาะ4ခုโอเคဒါကပါလေဒါကကျွန်တော်တို့ဒီ Maris ကထုတ်တဲ့ Maris ကထုတ်တဲ့ဒါကကျွန်တော်တို့ white charcoal နဲ့ black charcoal ဟုတ်တယ်ဒါက Maris ကထုတ်တဲ့ white charcoal နဲ့ black charcoal အဲ့တော့ charcoal ကတော့ကျွန်တော်ငါတက်ပြီးတော့မသုံးပြီပေါ့နော်ဒါပေမဲ့လက်ဆောင်ထပ်ပြီးရလူရှိရလဲစပြီးတော့သုံးရတော့မှာပေါ့အဲ့တော့ charcoal ကကျွန်တော်ဒီနည်းနည်းအရန်နှက်ချင်တဲ့နေရာတွေမှာပဲဆိုတော့ကျွန်တော်ထည့်ပြီးတော့သုံးတာမျိုးရှိပေါ့နော်အဲ့တော့ white charcoal ကတော့ကျွန်တော်သုံးတယ်အဲ့တော့ highlight ဖောက်တဲ့နေရာမှာကျွန်တော် white charcoal ကိုသုံးတယ်ပေါ့နော်အဲ့တော့ဒါကကျွန်တော်ဒီ Maris ကထုတ်ထားတဲ့white charcoal နဲ့ black charcoal ဟိုအများကြီးပဲလက်ဆောင်တွေကတော့တော်တော်များကြီးကိုပါလာလားအဲ့တော့ကျွန်တော်ဒီမှာနှစ်ချောင်းပေါ့နော်အဲ့တော့ဒီမှာထိတ်ကအော်အဖြူနဲ့အမဲနဲ့ဟုတ်တယ် white charcoal နဲ့ black charcoal အော်လက်ဆောင်ထည့်ပေးတော့လေအော်ကျွန်တော်တို့စပြီးရောတုံးကားလောက်ပါပေါ့ okay အော်ကျွန်တော်တို့မှာနှစ်ခုဖြစ်သွားပြီ okay ဒီကောင်လေးကဒီကောင်ကပါလဲဒီကောင်ကဟောဒီကောင်ကကျွန်တော်သိပြီကျွန်တော်ကိုအော်ကျွန်တော်တခါဟောဟိုပါပေါ့နော်ကျွန်တော် page မှာလည်းမသိ Facebook ရဲ့ page မှာလည်းကျွန်တော်တွေ့ဘူးလားကျွန်တော်ဝင်မယ်ဆိုပြီးတော့အော်တွေ့ဘူးတယ်အော်ဒီမှာ Maris ကပဲထုတ်ထားတယ်ကျွန်တော်တို့ဒီမှာဟိုပါပေါ့နော် eraser pencil eraser pencil ဆိုတော့ကျွန်တော်တို့ဒီအထဲမှာအဖြူရောင်လေးဒါပေမဲ့အကောင်ကကျွန်တော်တို့ဒီခဲသားမဟုတ်ဘူးဗျာပါကျွန်တော်တို့ဒီခဲပြက်အသာခဲပြက်လို rubber လိုမျိုး e လေးဗျာအဲ့ဒါကိုသူကခြုံပြီးတော့ခြုံလိုက်ပြီဆိုရင်ထိတ်ကခြုံတော့ကျွန်တော်တို့အချိန်မှာကျွန်တော်တို့ဒီမှာ highlight တိတိလေးပြန်ပြီးတော့ဖောက်တာမျိုးဒီတိတိလေးပြန်ပြီးတော့ပေါ်တဲ့ခါမျိုးပေါ့နော်ကျွန်တော်တို့ဒီများသောအားဖြင့်တော့ highlight နေမှာပဲသုံးပါတယ်အဲ့တော့ highlight ပြန်ပြီးတော့ဖောက်တယ်အဲ့တော့ဆိုရင်ကျွန်တော်တို့ဒီခဲပြက်လိုမျိုးဗျာ
ကျော်ဒီမွန်နိုနော့တော့မွန်နိုဇီရိုမျိုးခဲပြတ်လိုမျိုးဟိုဘယ်လိုပြောရမလဲကျွန်တော်ဒီတက်တက်လေးတွေဟိုရကျင်တဲ့နေရာမျိုးဆိုရင်သူ့ရက်ပို့ပြီးတော့ဒီကောင်တက်တက်လေးပို့ရရပေါ့နော်ထိတ်ကခြုံနှောက်လို့ရတော့လုံးဝတက်တက်လေးကိုဟို highlight ပြန်ပြီးဖောက်လို့ရတယ်ပေါ့နော်အလင်းပြန်ဖောက်လို့ရတယ်အဲ့တော့အတုံးတဲ့တယ်တော်တော်လေးကိုဟိုဟာတုံးတင်တယ်ပေါ့နော်ဒီကောင် highlight ဖောက်တဲ့နေရာတွေမှာဒီဒီလိုပစ္စည်းတွေလည်းဆန်ပြီးတော့တုံးတင်တယ်မတုံးဘူးတဲ့လူရှိပေါ့နော်အဲ့တော့ဒီကောင်ကတော့တော်တော်လေးဟိုအတုံးဝင်နေတယ်မှာပါပါတယ်အဲ့တော့ဒါတော့ကျွန်တော်ဒီ eraser pencil တန်းတန်း eraser pencil ကကျွန်တော်တို့ဒီမှာအဲမာရီစကပဲထုတ်တာပေါ့နော်အော်ဒါပေမဲ့သူကမာရီစကကိုကျွန်တော်ဒီဘယ်လိုဖြစ်တဲ့ဘက်ကိုသွားရဆုံးဒီထိတ်ကကျွန်တော်နည်းနည်းဒီခဲပြတ်သားဆိုပေမဲ့ rubber ဆိုပေမဲ့ကျွန်တော်တို့ဒီလုံးဝမပြုတ်ဘူးဗျာနည်းနည်းမာတဲ့ဘက်ကိုမာတဲ့ဘက်ကိုသွားတယ်အဲကြောင့်မလို့အဲပြန်ပြီးတော့ကျွန်တော်တို့ဒီဖြတ်ရတဲ့အခါမှာပို့ပြီးတော့ပို့ပြီးတော့အဆင်ပြေရပေါ့နော်ပို့ပြီးတော့ခဲပြတ်လေဒီတုံးလေးကိုခဲအောင်လေပါလေပို့ပြီးတော့ဆင်အောင်ပြန်ပြီးဖြတ်နိုင်တယ်ပေါ့နော် okay သဘောကျတယ်โอเคကျွန်တော်ဒီမှာရင်ဘူးရဟာတင်အောင်မှကျွန်တော်တို့1 2 3အဲတော့ white charcoal ပါတယ် black charcoal ပါတယ်ပြီးတော့ရင်ကျွန်တော်ဒီမှာ brush ပါတယ်ပြီးတော့ကျွန်တော်ဒီမှာ pencil eraser ပါတယ်ပေါ့နော်ဟိုဒီမှာလည်းကျွန်တော်ဒီမှာ4မျိုး5မျိုး6မျိုး9မျိုးဖြစ်သွားပြီ okay ဒါကကျွန်တော်တို့ဟိုဒါကကျွန်တော်ဒီမှာအော်နိဘောင်တော့ဒါကကျွန်တော် Harrison ထုတ်ထားတဲ့ fine artist brush ပေါ့နော်အော် fine artist brush ကတော့ကျွန်တော်တို့ဒီ detail ရဲ့နေရာလေးမှာကျွန်တော်တို့ခဲမုံသမားတွေအတွက်လည်းဒါတော့လိုကောင်းလိုပါလိမ့်မယ်အဲ့တော့ Harrison ကနောက်ပိုင်းကကျွန်တော်တို့ဒီ brush တွေအများကြီးထုတ်လာတယ်ဗျအဲ့တော့ဒီထဲမှာခဲမုံဒီဗီဒီယိုကြည့်နေတဲ့လူတွေမှာခဲမုံဆွဲနေတဲ့လူတွေပါတယ်ဆိုရင်လည်း Harrison ကထုတ်တဲ့ brush တွေကိုကျွန်တော်တို့ဝယ်ပြီးတော့အသုံးကြည့်ပါတော့ကျွန်တော်တို့ချက်ပေးခြင်းနဲ့တော်တော်ကောင်းတဲ့အထဲမှာပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဟိုအဲ့မှာအသုံးမှုတဲ့အထဲမှာ Harrison ကထုတ်တဲ့ brush ပါတယ်ဒီလိုမျိုး fine art တော့မဟုတ်ဘူးဒီသူ့တဲ့နည်းနည်းပို့ပြီးတော့ကြီးတဲ့အထဲမှာပါတယ် brush ပေါ့နော်အဲ့ကောင်ကျွန်တော်သုံးမှုတယ်အဲ့တော့မွေးမြင်နေပါတယ်ကျွန်တော်ဆွဲတာတွေပါတယ်ကျွန်တော်တုံးချိတာတွေပါတယ်မှာတော်တော်လေးစင်ပြေပေါ့နော်အော်ကျေးဇူးများတင်ပါတယ်အဲ့တော့ brush တကူထပ်ပြီးရရပြီပေါ့နော်ဒီကောင်က fine art brush ဆိုတော့နည်းနည်းကျွန်တော်တို့ဒီ detail ပါတယ်ကျွန်တော်တို့ဒီတုံးသေးသေးလေးပါတယ်ဖြတ်နေထဲမှာတော့ပို့ပြီးတော့ပုံလို့ပို့ကောင်းနေမယ် okay တော့ကျွန်တော်တို့ဒီမှာတမျိုးနောက်နောက်တစ်ခုနောက်တစ်ခုဒါပါလိမ့်လဲဒါကဒါပေါ့ဒါပေါ့ဒါကဩဒါကကျွန်တော်တို့ဒီမှာအဲ့တော့ဒါတော့ကျွန်တော်ပြလိုက်မယ်ချက်အော်ကျွန်တော်ဒီမှာကင်မရာလေးမှာချက်ကြည့်လိုက်ပါဒီမှာအဲဒီကောင်ကကျွန်တော်တို့ဘယ်လိုလဲဆိုရင်ဒီအထဲမှာကျွန်တော်တို့မှာလေအလုံးတေးလေးပဲဗျာအလုံးတေးကကျွန်တော်ဘယ်လိုမျိုးဆွဲရလဲဆိုရင်ကျွန်တော်တို့မှာခဲတံတွေပါတယ်ကျွန်တော်ပုံဆွဲရများတဲ့လူတွေပေါ့နော်ဒါကတော့ခဲတံတော့မဟုတ်ဘူးကျွန်တော်မကနီအော်ခဲတံကားတယ်ဟိုမှာခဲတံတွေပါတယ်တုံးလို့ပုံဆွဲရများတဲ့လူကြရင်လက်ထိတ်တွေလို့ခဲတံပေါ်ဟိုဟာညှင်းရတဲ့ခါမှာအရန်ကြလိုက်ဗျာအဲ့လိုနာရိုင်ပါတယ်ကြိုက်တာပါတယ်ဖြစ်လာအဲ့လိုမဖြစ်အောင်ဒီကောင်ကဒါမျိုးစိုက်တယ်ကျွန်တော်လည်းတော့လုံးဝကြိုက်တယ်ဘာလို့ဆိုကျွန်တော်အိမ်မှာမက်ကနီကယ်ဘန်းဆဲရေးရှိတယ်ဆိုကျွန်တော်မက်ကနီကယ်ဘန်းဆဲတွေကိုကျွန်တော်လည်းမျိုးစုပ်ပြီးတော့သုံးပါဘာလို့ဆိုမက်ကနီကယ်ဘန်းဆဲရေးထိတ်မှာကဗျာကျွန်တော်တို့ဒီရာဘာနဲ့လုပ်ထားပြီးတယ်ကြာရင်အဲ့လိုကြိုက်တာများဝရင်သူကလိုထိတ်ကအမဲလက်ကကျွန်တော်တို့ဒီအစီရောက်လည်းပါတယ်ပေါ့နော်အမဲလေးတွေဖြစ်သွားတယ်တယ်ပေါ့အဲ့လိုအမဲလေးတွေဖြစ်သွားတဲ့အချိန်မှာဆိုရင်အဲ့ဒါလည်းပြန်ပြီးတော့ဟိုချွတ်ရတာလုံးဝပြန်ပြီးတော့ဆင်ပြေးကိုနော်အဲ့ကြောင့်မို့ကျွန်တော်နေ့ကဒီကောင်ကတော့လုံးဝကြိုက်ပါတယ်ဟုတ်ဒီကောင်ကတော့ပြင်အကုန်လုံးဖောက်ပြီးအကုန်လုံးဆုပ်ပြီးအဲ့တော့ခဲတံတွေလည်းကျွန်တော်တို့ဒီမှာဆုတ်လို့ရပြီပေါ့နော်အဲ့တော့ဒီဟိုပုံတွေကြာကြီးဆွဲလို့ပုံတွေအများကြီးဆွဲနေရလို့အဲ့ကျွန်တော်တို့ဒီခဲတံခဲကိုခဲတော့ပေါ့နော်အဲ့တော့ခဲတံကိုသုံးပြီးပုံတွေဆွဲနေရလို့လက်တွေပါနေကြိုက်တယ်မလက်တွေပါကျွန်တော်ဒီမှာဒီခဲတံနဲ့အသားနဲ့ဖိထားလက်တွေပါနာလာလဲဆိုရလူတွေတော့ကတော့ဒီကောင်လေးကတော့မဖြစ်ဟိုမရှိမဖြစ်ဝယ်ထားတင်တယ်ပေါ့နော်အော်ဒီကောင်ကတော့အဲ့ကျွန်တော်တို့ဒီမှာပြန်ပြီးတော့ခဲတံထိတ်မှာပြေဆုတ်ထားပြီဆိုရင်ကန်ရတာတတော်များစွာရှိတယ်လက်လည်းကျွန်တော်တို့ဒီတိသားနဲ့ဓာတ်ရိုက်ထိနာမှုတွေတော့ကျွန်တော်တို့နူးညံ့လေးခံစားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောင်လေးဝယ်ထားတင်တဲ့ထိတ်မှာပါရပေါ့နော်ခဲပကြည့်ဒီမှာတွေတော့ကတော့သဘောကျတယ်ကျွန်တော်တို့ဝယ်တယ်မလို့လက်ထောင်ရအောင်လက်ထောင်ရပါသေးတယ်ဝယ်တယ်မလို့တော့ Okay ကျွန်တော်ဒီမှာတမျိုးရပြီနောက်တစ်ခုဒါလေးကဘာလေးလဲစုံစီနေရမယ်အစ်တေဒါအော်ဒါကျွန်တော်တို့ဒီမှာအော်ခဲရံရဲ့ကျွန်တော်တို့ထိတ်ကိုဆွတ်တဲ့ဟာကျွန်တော်တို့ဒီထက်မှာချက်ကြည့်လိုက်ပါအော်ကျွန်တော်ခဲရံထိတ်ကိုဆွတ်တဲ့ဟာဖြစ်ပုံများတယ်ဗျချက်ကြည့်လိုက်မယ်နော်ပေါ့ကြည့်လိုက်မယ်ဟုတ်တယ်ကျွန်တော်တို့ဒီမှာအော်ခရီးရိုင်သွားလို့ဖြစ်အပြင်နေပါအော်ရိုထက်စရာမျိုးဖြစ်ပေါ့နော်ကျွန်တော်တို့ဒီခဲရံကိုကိုကအရှိချွန်ထားတယ်ပေါ့ချွန်ထားတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီခဲရံထိတ်ကခဲတာကိုကျွန်တော်တို့ကဒီမချိုးအောင်ထိန်းသွားခြင်းတယ်ဒါအခုဆိုကျွန်တော်တို့ဒီမှာအိမ်မှာပုံနေပါလေဆွဲနေရပါတော့ဆွဲနေတဲ့အချိန်မှာဆိုရင်ဒီခဲကိုရဲ့သပွဲကမညီတော့ခဲတန်းခဏခဏပြုတ်ကျတတ်တယ်ဆိုတဲ့လူတွေတော့ပေါ့နော်အဲ့တော့ဒီကောင်ကတော့အဆင်ပြေတယ်အဲ့ကျွန်တော်တို့ဒီမှာခဲတန်းထိတ်လေးကိုလှုပ်ဆွထားလိုက် seven ဒါပြီးသွားပြီကျွန်တော်တို့ဒီမှာအပြင်ထွက်စရာမျိုးဖြစ်ဖြစ်ပေါ့နော်အဲ့တော့ sketch တာမျိုးဖြစ်ဖြစ်ပါဖြစ်ခဲတန်းကိုသွားလေရတည်သွားတဲ့သူတွေတော့ကတော့ခုနကကျွန်တော်တို့ဒီလို8မျိုးအမောကြီးဆိုရင်တော့ဒီကောင်လေးတွေဝယ်ထားလို့ရရပါတော့ဒီကောင်လေးကြတော့ကျွန်တော်တို့ခဲတံထိတ်ကိုကာကွယ်ပေးတာဖြစ်တဲ့အတွက်တုံတော့မကျူးပါတော့။ဟောသဘောကျတယ်။အကောလုံးသဘောကျတယ်ထဲပေးမှပစ္စည်းဒီကောင်ကတစ်ဆုပ်ကို3ခုဝယ်ပါတယ်နော်။3ခုဝယ်ပါတယ်ဒါမှအများကြီးမဟုတ်ဘူး။အကောလုံးကြိုက်နေပြီအကောလုံးကြိုက်ဘယ်လိုမျိုးတော့ဖြစ်သွားလဲတော်တော်များလေး။ Okay ဒါကကျွန်တော်နောက်တော့တကူပိုင်လေး။ဟိုအောက်မှာရှိသေးတယ်။
โอเคကျွန်တော်တို့အော်ဒီကောင်ကကျွန်တော်တို့ဒီမှာအဲ့တော့ scatter brush ပေါ့နော်အဲ့တော့ဒီကောင်ကတော့ကျွန်တော်တို့ဒီမှာ graphite mode နဲ့ဖြစ်ချက်ကုန်းမနဲ့ဖြစ်အဲ့တော့တွဲပြီးတော့ဆွဲလို့ရတဲ့ဟာပေါ့နော်အော်ဒီကောင်ကကျွန်တော်ဒီကကင်မယ်ကင်ပြီးကျွန်တော်ဒီမှာကျွန်တော်ဒီမှာဟိုပါရပေါ့နော်ကျွန်တော်တို့ဒီဘယ်လိုရမလဲအော် rubber လိုမျိုးပါတယ်အဲ့တော့အဲ့ကောင်ကကျွန်တော်တို့ဒီပြောမယ်ဆိုရင်ဗျာဟိုခဲမုံရဲ့စုပ်တံလိုမျိုးပဲခဲမုံစုပ်တံလိုမျိုးအော်ဒီထိတ်မှာကျွန်တော်တို့ဒီမှာတုံးကိုကျွန်တော်တို့ဒီအနုအရင်အခြေအသေးကိုကျွန်တော်ဒီ site နဲ့ပြန်ပြီးရောက်ခွဲပါတုံးသေးရချင်တယ်ဆိုရင်ဒီကောင်ဒီထိတ်မှာဆုပြီးသွားရင်ကျွန်တော်တို့အဲ့ရနေပြီးကျွန်တော်တို့ဒီမှာဟိုခဲမုံဘေးမှာချတာချပြီးတော့ခဲမုံနဲ့သွားပြီးတော့ကျွန်တော်တို့ဒီမှာခဲမုံကိုယူမယ်ယူပြီးတော့ကျွန်တော်တို့ site ပေါ်မှာပြန်ပြီးရောအဲ့လိုမျိုးတင်ရတဲ့ဟာဟိုဒီကောင်ကကျွန်တော်တို့ဘယ်ရထုတ်တာလဲအော်ဒီမှာဒီကောင်ကလည်းကျွန်တော်တို့ဒီ Maris ကထုတ်တဲ့ဟာပဲတော့ကြတယ်အော်မာရီစကတုတ်တဲ့ဟာပဲဒီကောင်ကလည်းအဲ့တော့ကျွန်တော်တို့ဒီစကဟိုဟာစကဘရတ်ဆိုပေမဲ့ကောင်ကဘရတ်ထက်ပို့ပြီးတော့ဒီနူးညံ့တဲ့ဘက်ကိုရောက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအတုံးတဲ့ခါမှာဆိုရင်တော့ကျွန်တော်ကဒီကောင်ကဟိုအချက်ပြည့်တဲ့ကောင်ကိုကျွန်တော်တို့ဒီများသွားဖြစ်ပေါ့နော်ကျွန်တော်တွေ့ရတော့ကတော့69ပေါင်လာနဲ့ပဲတွဲပြီးတော့တုံးလာများရပေါ့နော်69ပေါင်လာတွဲတုံးဒါများလာကြအောင်ပေါ့နောက်တစ်ခုကကျွန်တော်တို့ဒီမှာဒီကောင်ကကျွန်တော်တို့ဘယ်လိုပြောမလဲဒီမှာဆိုရင်တော့ငယ်တုံးတဲ့လူနဲ့ရှာရပေါ့နော်ကျွန်တော်တွေ့ဘူးတော့ကော်နန်လုံးတယောက်ဆွဲတာတော့တွေ့ဘူးတယ်ပေါ့နော်ဒီကောင်တုံးပြီးတော့သူအဲ့လိုစကတ်ဆွဲထားတဲ့ပုံကြီးတော့ကျွန်တော်တွေ့ဘူးရယ်ကျွန်တဲ့လူတွေတော့ကျွန်တော်တိတ်ပြီးတော့မတွေ့ဘူးပေါ့ဒီကောင်ကတော့ကျွန်တော်လည်းအခုဒီရရပြီဆိုတော့ကျွန်တော်စမ်းသုံးမယ်စမ်းသုံးပြီးတော့ကျွန်တော်ဗီဒီယိုလေးရိုက်ပေးထားပါမယ်ဗီဒီယိုရိုက်ပြီးတော့ဘယ်လိုမျိုးဆွဲရတယ်ဘယ်လိုမျိုးသုံးရတယ်ဆိုတော့ကျွန်တော်ပြန်ပြီးတော့ပြပေးပါမယ်အဲ့တော့သဘောကျတယ်အဲ့တော့သုံးဝင်သုံးနေလေးပေါ့နော်โอเคအများကြီးဖြစ်ကုန်ပြီအောက်မှာတစ်ခုကျန်သေးတယ်ဒီကောင်ပါလဲကျွန်တော်ဒီမှာဒီကောင်ကတော့ကျွန်တော်တစ်ခါ forever လာမသိကျွန်တော်တင်ထားတွေ့ဘူးရယ်အဲ့တော့ကျွန်တော်ဒီမှာအထဲကိုကျွန်တော်ခဲတန်လေးထည့်လို့ရတယ် blender လေးထည့်လို့ရတယ်ပြီးသွားရင်ကျွန်တော်ဒီမှာတခြား high ပေါ့နော်အဲ့တော့ထည့်လို့ရတဲ့ဟာပြီးသွားရင်ကျွန်တော်ဒီမှာခဲတန်လေးထည့်မယ်ဆိုရင်ကျွန်တော်ဗျာဒီမှာ3ကန့်ပါတယ်ပေါ့3ကန့်ပါဆိုကျွန်တော်ဒီမှာတကန့်ခဲတန်ထည့်ခဲတန်ထည့်ပြီးသွားရင်ကျွန်တော်ဒီမှာက blender လေးပါထည့်လို့ရတယ်ပြီးသွားရင်သူကအထဲမှာဒီမှာကန်လို့ရတဲ့ကောင်လေးတွေပါတယ်ဒီထဲမှာကန်လို့ရတဲ့ကောင်လေးတွေပါအဲကန်လို့ရတဲ့ကောင်လေးတွေဒီဟာဒီလိုမျိုးဂျားလေးကိုလိုမျိုးထည့်ထည့်ပြီးတော့အဲ့လိုကန်သွားလို့ရတယ်ပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ခဲပြင်းဒီမှာအတွက်အသုံးဝင်ပါလိမ့်မယ်ဒါကော်ဘူးလေးပေါ့နော်ဒါ plastic ဘူးဆိုတော့လေလဲကျွန်တော်တို့ဒီမှာလေလုံးလဲရှိတယ် modify တက်တဲ့ဒါမှလည်းကောက်ကွက်လို့ရတယ်ပေါ့နော်ဒီကောင်ကဘယ်ရထုတ်တာလဲဒီကောင်ကမင်ကူဟာဆိုရမင်ကူဟာအော်ဒီကောင်ကကျွန်တော်တို့တိတ်ပြီးတော့ brand တော့တိတ်မသိဘူးပေါ့နော်အဲ့တော့ဒီကောင်ကလည်းကျွန်တော်တို့ဒီခဲပြင်းဒီမှာအတွက်အသုံးဝင်တဲ့ထဲမှာပါတယ်ပေါ့နော်အဲ့တော့ဘူးပြီးတော့ကျွန်တော်တို့ထဲမှာဘာညာအကုန်လုံးထည့်သွားလို့ရတယ်ပေါ့အပြင်ပိုင်းသွားမယ်ဆိုရင်ဒီဘူးလေးနဲ့တည်သွားလိုက်ဆောက်လေးပေါ်ညွှန်သွားလိုက်ပြီးသွားပြီနော်အေးကျွန်တော်တို့ပစ္စည်းတွေကတော့ကျွန်တော်တို့အကုန်လုံးကတော့အသုံးဝင်နိုင်ပြီအကုန်လုံးကြိုက်နေပြီအဲ့တော့ဒီကောင်ကကျွန်တော်တို့တစ်ခါတည်းဦးလာကျွန်တော်တို့ဒီ9500လား1000ကျော်လားဒီဘလော့တော့ရှိမှတင်းတယ်အဲ့တော့ကျွန်တော်တို့အကုန်လုံးဆိုရင်ဘယ်နှမျိုးတော့ခင်အကောမျိုးကတော့မရှိတော့ဒါတော့ကျွန်တော်တို့ဒီစကူလေးအဲ့တော့ဒီမှာ1မျိုးပြီးသွားရင်ကျွန်တော်တို့မှာ2မျိုးโอเค sorry 3မျိုး4မျိုး5မျိုး6မျိုးဟို9မျိုးမာတပတ်2မျိုးဆို9မျိုး10မျိုးအိုး17မျိုးတော့မှကျွန်တော်ကအများကြီးထည့်ပြရဲဆိုတော့ကျွန်တော်ကဆော်ရအောင်ထည့်တာပေါ့နော်3မျိုးလောက်ပဲပေါ့နော်လက်ဆောင်တိတိလေးပေါ့နော်ဒါပေမဲ့တိတိလေးလည်းမဟုတ်ဗျာတော်ဒီအနည်းဆုံး17မျိုးလောက်ပါတယ်ပေါ့နော်လက်ဆောင်အများကြီးထည့်ပေးတဲ့ကျွန်တော်တို့ကကကြီးမိသားစုကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်ခုနကအချင်းမှပြောခဲ့သေးပေါ့နော်ကျွန်တော်တို့ပကြီးပစ္စည်းမှန်သမျှကိုကျွန်တော်ဝယ်ချင်နေဆိုရင်တော့ကျွန်တော်အခုပြထားတဲ့အဲ့တော့ကျွန်တော်ဒီ Facebook ကနေပြီးတော့ကျွန်တော်အခုပြထားတဲ့ကကကြီး Iron Supply KKG Iron Supply ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာပြီးတော့အဲ့ page မှာကျွန်တော်တွားပြီးတော့ဝယ်လို့ရပါတယ်ကျွန်တော်လည်းအဲ့ရနေပြီးတော့လိုချင်တာမှာနေရဖြစ်တဲ့အတွက်အဲ့တော့ယုံကြည်စိတ်ချပြီးတော့ဝယ်လို့ရပါတယ်မြန်မာနိုင်ငံရောက်ကျွန်တော်တို့ဒီမှာအဲ့တော့အိမ်ရောက်ကားကိတ်ရောက်တက်ဆိုင်ရမြို့နယ်ရောက်အကောင်လုံးတို့လိုက်ပြီးတော့ပို့ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဗီဒီယိုကတော့ကျွန်တော်တို့ဒီကကကြီးမိသားစုကနေပြီးတော့ပို့လိုက်တဲ့ကျွန်တော်ရဲ့ကျွန်တော်တက်ပေါ့နော်ပို့လိုက်တဲ့ဒီလက်ဆောင်ပစ္စည်းတွေကိုကျွန်တော် box လေးဖွင့်ပြရဖြစ်ပါတယ်။ကဲတော့အားလုံးပဲတိုင်းတိုင်းလိုမျိုးလေးပါတယ်။အဲ့တော့ဒီထက်မှာပေပစည်းကိုသဘောကျလဲသဘောကျတဲ့ပစ္စည်းရှိရင် comment မှာမေးကလို့မန်းကလို့ရပါတယ်။အဲ့တော့သဘောကျတဲ့ပစ္စည်းအများဆုံးကို giveaway ပြန်ပေးလိုက်ရမလား။